အားလုံးပဲမင်္ဂလာပါ THN review ကနေပြီးတော့ကြိုဆိုပါရစေမနေ့ညက Apple event ကြီးကလည်းပြီးဆုံးသွားပါပြီကဲအခုဒီနေ့ကျွန်တော်က Pro ZBZ နဲ့အတူဒီ Apple event အကြောင်းလေး recap video လေးတင်ဆက်ပေးသွားမှာဖြစ်ပါတယ် Okay စရအောင် Pro ZBZ ရေမင်္ဂလာပါဟုတ်ကဲ့ပါ ZBZ တက်ချင်နေရနေပြီးတော့ကြိုဆိုပါရစေအဲဆိုကျွန်တော်တို့ခုန Apple event အကြောင်းလေးကိုပြောလိုက်ကြရအောင် Bro ဒီ video ထဲမှာတော့ကျွန်တော်တို့ကမိတ်ဆက်သွားတဲ့ပွဲမှာပေါ့နော်ပြောသွားတဲ့ဟာလေးတွေကို recap လုပ်မှာဆိုတော့ bro အနေနဲ့ HomePod mini ကနေစပြီးတော့ပြောပြပါအောင် bro Okay အဲ့တော့ပြောမယ်ပေါ့နော်ဒီနေ့ Apple event မှာကျတော့သူတို့ရဲ့ဒီ HomePod mini ဆိုတဲ့ smart speaker လေးရယ်နောက်ပြီးတော့သူရဲ့ပထမဆုံးသူတို့ရဲ့ iPhone 12 series မှာထည့်ပေးမယ် 5G series အကြောင်းရယ်နောက်ပြီးတော့ iPhone 12 series iPhone 12 လေးလုံးကိုသူတို့ကြီးညာပေးသွားရပေါ့နော်အဲ့တော့ဒီနေ့မှာကျတော့ကျွန်တော်တို့ကဒီ iPhone 12 series ကိုအဓိကပြောမှာဖြစ်တဲ့အတွက်တခြားဒီ 5G တို့ HomePod တို့အကြောင်းတွေကအရင်ကြီးအတွင်းကြကြပြောသွားမှာမဟုတ်ဘူးပေါ့နော်အဲ့တော့ပထမဆုံးအနေနဲ့ HomePod ပေါ့နော်ဒီ HomePod mini ရကြတော့သူက smart speaker တစ်ခုလို့ပြောလို့ရတယ်ပေါ့နော်သူ့မှာကျတော့ဒီ voice control တွေနဲ့လည်းအလုပ်လုပ်တယ်ပေါ့နော်ဥပမာသူအမှတစ်ခုလုပ်ပြသွားတာကျတော့ဒီရာသီဥတုအခြေအနေဘယ်လိုလဲဆိုပြီးတော့တယောက်ကမေးလိုက်တဲ့အချိန်မှာ speaker ကနေပြီးတော့ပြန်ပြောပြရတယ်ပေါ့နော်အဲ့တော့ voice control နဲ့လည်းအလုပ်လုပ်လို့ရတယ် smart speaker တစ်ခုဆိုတာထပ်ကိုပို့တယ်ပေါ့နော်တော်တော်လေးမိုက်တဲ့ speaker တစ်ခုပေါ့နော်အဲ့ကောင်ကကျတော့ကျွန်တော်တို့ဈေးအနေနဲ့က$69ရှိမှာဖြစ်ပါတယ် Okay နောက်တစ်ခုကကျတော့ 5G ပေါ့နော် 5G ကကျွန်တော်ဒီ iPhone မှာ iPhone 12 series မှာစပြီးတော့သုံးပေးတာပေါ့နော်ဒီ 5G ကကျွန်တော်တို့ဒီ gaming ဘိုင်းနေမှာဘယ်လိုကောင်းတာနောက်ပြီးတော့ download speed မြန်တာတွေကိုလည်းသူကပြောပြပေးသွားတယ်ပေါ့နော်ဒါဆိုကျွန်တော်က iPhone 12 mini နဲ့ iPhone 12 အကြောင်းလေးကိုပြောပြပေးပါမယ် iPhone 12 mini မှာဆိုရင်တော့ 5.4 inch ရှိတဲ့ Super Retina display ကိုသုံးထားတဲ့ HDR display ပဲဖြစ်ပါတယ်။မှာတော့ dual camera ပဲသုံးထားပါတယ်12 megapixel ရိုးရိုး main camera နဲ့12 megapixel ultra wide camera ဆိုပြီးတော့ဖြစ်မှာပဲဖြစ်ပါတယ်။သူတို့တွေကို Cinemax လို့ခေါ်တဲ့ဒီရှီးတွေနဲ့ကာထားပေးတဲ့အတွက်ပို့ပြီးတော့လေ display ကအကျန်းခံလာမယ်လို့လည်းပြောထားတာတွေ့ရပါတယ်။ဗီဒီယိုရိုက်တဲ့အခါမှာဆိုလို့ရှိရင်လည်း 4K ကို60 frame per second ထိအသုံးပြုပြီးတော့ရိုက်လို့ရမယ်လို့လည်းပွဲမှာပြောရတာကျွန်တော်တို့အနေနဲ့တွေ့ခဲ့ရပါတယ်။ဒီ mini series တွေကအရင်ထွက်ခဲ့တဲ့ဖုန်းတွေထပ်ဆိုင်လို့ရှိရင်တော့ mini ဆိုပေမဲ့ screen ကတော့ပို့ပြီးတော့ကြီးမားပါပါတယ်။ဗီဒီယိုလည်းကောင်းလာမယ်။နိုင်မှုတွေလည်းပို့ပြီးတော့ကောင်းလာမယ်လို့သူတို့အနေနဲ့ပြောရတာကျွန်တော်တို့အနေနဲ့တွေ့ရတယ်။ဒီနေ့ဗီဒီယိုမှာတော့ 5G ပါရမယ်ဆိုတဲ့အကြောင်းကိုသူတို့ပြောရတာလည်းတွေ့ရပါတယ်။ A14 Bionic ချစ်ဆက်ကြောင်းပေါ့နော် image processing တွေကလည်းပို့ပြီးတော့ကောင်းလာမယ်။ဒါကြောင့်မလို့ကျွန်တော်တို့အနေနဲ့ပုံရလက်ကောင်းတွေလည်းပို့ပြီးတော့ရလာနိုင်ကြီးရှိပါတယ်။ဒါဆိုဒီ Apple iPhone 12 mini ကကျွန်တော်တို့အနေနဲ့ compact phone ကြိုက်တဲ့လူတွေအတွက်ကတော့အဆင်ပြေနေသေးမဲ့ဖုန်းတစ်လုံးဆိုပြောရလို့ရှိရင်လည်းမမားနိုင်ပါဘူး။ဒီလုံးအနေနဲ့ကတော့$699ကနေစတင်ပြီးတော့ကျတင်မှာဖြစ်ပါတယ်။ကာလာအနေနဲ့ကတော့900လာမှာပဲဖြစ်ပါတယ်။ဆက်လက်ပြီးတော့ကျွန်တော်တို့ iPhone 12အကြောင်းသွားရအောင် bro iPhone 12မှာဆိုလို့ရှိရင်လည်း general specification တွေကတော့အကုန်တူတူလောက်ပဲဒီ feature ပိုင်းမှာတော့ show တွေကတော့တိုးတက်မှုရှိသွားမယ်ပြီးရင်တော့ screen အနေနဲ့ကတော့ 6.1 inch ရှိတဲ့ Super Retina display ကိုပဲသုံးထားမှာဖြစ်ပါတယ် screen ကတော့ပို့ပြီးတော့ကျေဝအားတယ်လို့ပြောလို့ရပါတယ် iPhone Pro သတိထားမိလားမသိဘူးသူတို့ event မှာပြောသွားတာလေ editing application ကိုလည်းသူတို့အနေနဲ့လုပ်နေတယ်ပေါ့နော်အဲ့ application လည်းလုပ်သွားပြီမယ်လို့ပြောရတယ် bro ဟုတ်ပါတယ်အဲ့ဒါလေးနဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့ပုံတွေ editor တွေကစပို့ပြီးတော့အဆင်ပြေသွားနိုင်ကြရှိတာပေါ့နော်ဒီ iPhone 12ကတော့$999ကနေစပြီးတော့ကျတင်မယ်လို့လည်းပြောထားတာတွေ့ရပါတယ်ဒါဆိုရင် bro ကဆက်လက်ပြီးတော့ iPhone 12 Pro 12 Pro Max အကြောင်းလေးကိုပြောပြပေးပါအောင် bro Okay အဲ့ဒါဆို12 Pro နဲ့12 Pro Max အကြောင်းပြောမယ်ပေါ့နော်12 Pro နဲ့12 Pro Max ကကြတော့သူကပြောပြသွားတာကြတော့တစ်ခုချင်းစီခွဲပြီးတော့ပြောပြသွားမှာမဟုတ်ဘူးပေါ့နော်ရောပြီးတော့ပြောပြပေးသွားတာပေါ့နော်အဲ့တော့12 Pro နဲ့12 Pro Max ကကြတော့ထူးထူးခြားခြားကြီးကွာခြားနေတာတော့မရှိဘူးအဓိကကြတော့ camera zoom ဘိုင်းမှာကွာတယ်နောက်ပြီးတော့ battery capacity ဘိုင်းအဲ့လောက်ပါပဲပေါ့နော်အများကြီးမကွာဘူးအဲ့တော့ကျွန်တော်တို့12 Pro နဲ့12 Pro Max ကနည်းနည်းလေးရောပြီးပြောလို့ရတဲ့အနေအထားမှာရှိတယ်ပေါ့နော်အဲ့တော့ပြောမယ်ပထမဆုံးအနေနဲ့ဒီကောင်ကဘေးပေါင်က stainless steel လို့ခေါ်တဲ့ကောင်ဖြစ်သွားတယ်အဲဒီကောင်ကျတော့ဒီ glass လိုပဲပေါ့နော်ပြောင်လေးနောက်ပြီးတော့ဒီကောင်นี่နှစ်ခုစလုံးမှာ Super Retina HDR display ဖြစ်သွားတယ်
H မဟုတ်ဘူးเนาะ X နောက်ပြီးတော့ဒီနှစ်ကောင်လုံးလဲ A14 chip နဲ့ပဲ12 Pro ရော12 Pro Max မှာရောကင်မရာ3လုံးဖြစ်သွားတယ် Ultra Wide တစ်လုံးရိုးရိုး normal တစ်လုံးနဲ့ Telephoto တစ်လုံး3လုံးလုံးမှာ12 megapixel ပဲနောက်ပြီးတော့ကျွန်တော်တို့ဒီအရင်11 series မှာတွေက stabilization ကအရင်ကောင်းတယ်ပေါ့နော် video stabilization ရော image stabilization ရောဒါပေမဲ့အခု12 series မှာတို့ပို့ပြီးတော့ upgrade လုပ်လိုက်ပြီပေါ့နော်ပို့ပြီးတော့မိုက်လာတယ်နောက်တစ်ခုကကျွန်တော်တို့ဒီ12 series တစ်ခုလုံးပါပေါ့နော်ဒီ ceramic shield လို့ခေါ်တဲ့ကောင်လည်းသူတို့ပြောပြပေးသွားတယ်ဒီကောင်ကကျွန်တော်တို့ဒီ waterproof ဘိုင်းမှာရောကျွန်တော်ဒီဖုန်းရဲ့အကျန်းခံနိုင်မှုဘိုင်းမှာရောတော်တော်လေးကောင်းမယ်လို့လည်းပြောပြပေးသွားပါတယ်နောက်ပိုင်းသူတို့အဓိကတော့ကင်မရာဘိုင်းနေနဲ့ပတ်သက်ပြီးတော့လည်းတော်တော်လေးပြောပြပေးသွားတယ်ကင်မရာဘိုင်းနေမှာ image processing ဘိုင်းနေမှာကောင်းမယ်ဘာဖြစ်တယ်ညာဖြစ်တယ်ပေါ့နော်နောက်ပြီးတော့12 Pro မှာကျတော့ optical zoom က 4x အထိရမှာဖြစ်ပြီးတော့12 Pro Max မှာကျတော့ optical zoom က 5x အထိရမှာဖြစ်ပါတယ်နောက်ပြီးတော့ဒီ event ရဲ့ပြီးခါနီမှာသူတို့ပြောပြပေးသွားတာကျတော့ဒီဖုန်းဒီ12 series ကကင်မရာ sensor size ကကျွန်တော်တို့ဒီတာမန်တချို့ဖုန်းတွေရဲ့ကင်မရာ sensor size ထက်အများကြီးကြီးတယ်လို့ပြောသွားတယ်ပေါ့နော်အဲ့တော့ဘာဖြစ်လဲဆိုတော့ဒီဖုန်းလေးလုံးစလုံးကသူရဲ့ညဘက်ရိုက်တဲ့အခါမှာပေါ့နော် low light photography မှာတော်တော်လေး noise တွေကင်းပြီးတော့တော်တော်လေးကောင်းလာမယ်လို့လည်းပြောပြပေးသွားတယ်သူရဲ့ ultra wide တွေရော normal lens တွေရောသူ့ရဲ့ photography ဘိုင်းကတော်တော်လေးကောင်းလာမယ်လို့လည်းကင်မရာဘိုင်းကိုလည်းပြောပြပေးသွားတယ်အဲ့တော့ iPhone 12 Pro ကကြတော့ဈေးက$999ဖြစ်ပြီးတော့ iPhone 12 Pro Max ကကြတော့$1099ဖြစ်ပါတယ် iPhone 12 Pro Max မှာကြတော့ကျွန်တော်တို့ this screen size ကကြတော့ 6.7 inches ရှိမှာဖြစ်ပါတယ်နောက်ပြီးတော့ဒီ iPhone 12နဲ့12 Pro Max မှာ LiDAR scanner ဆိုပြီးတော့ပါဝင်လာမယ်ဒီ LiDAR scanner ကကြတော့ကျွန်တော်တို့ဒီညဘက်တွေတက်ပုံရိုက်တဲ့အခါမှာ auto focus ကို6ဆအထိမြန်ပေးတာတို့နောက်ပြီးတော့တခြားပေါ့နော်ကျွန်တော်တို့ဒီသူလောက်ပြတာကကြတော့ဒီဖုန်းရဲ့ကင်မရာကိုပဲအသုံးပြုပြီးတော့ကျွန်တော်တို့ဒီအခန်းတစ်ခန်းမှာပေါ့နော်ပစ္စည်းတွေဘယ်လိုထားလဲဘာညာကိုဒီဖုန်းကနေပဲလက်နဲ့ထောက်ပြီးတော့ရွှေ့ဝါလို့ရတဲ့အကွက်တွေကိုပြပေးသွားရပေါ့နော်တိတိကျကျတော့တို့ပြောပြပေးသွားတာတော့မရှိဘူးအဲ့တော့ဒီစင်ဆာလေးကကျွန်တော်တို့ဒီ iPhone 12 Pro နဲ့12 Pro Max မှာပါဝင်လာမယ်အဲ့တော့တချို့လူတွေကကျတော့ဒါကိုကင်မရာ၄လုံးလို့ထင်နေရပါတော့ကင်မရာ၄လုံးမဟုတ်ပါဘူးကင်မရာ၃လုံးပဲအဲ့ဒါအောင်မှအောက်မှာဒီ sensor လေးပါသွားပါတော့12 mini နဲ့12မှာတော့ပါဝင်မှာမဟုတ်ပါဘူးအဲ့တော့ကျွန်တော်အနေနဲ့ကပေါ့နော်ဒီဖုန်း၄လုံးကိုကျွန်တော်ကဒီ12 mini ကကြတော့ပေါ့နော်ဒီ compact ဖြစ် powerful ဖြစ်ပေါ့နော် compact လည်းဖြစ်တယ် powerful လည်းဖြစ်မယ်ဆိုတော့ဖုန်းတွေကိုလိုချင်တဲ့လူတွေအတွက်အဆင်ပြေမယ်ပေါ့နော်နောက်ပြီးတော့ဒီ12 Pro Max တွေကြတော့ကျွန်တော်တို့ဒီ powerful လည်းဖြစ်ရမယ်သူ A14 chip နဲ့ဆိုတော့ performance ကလည်းကောင်းတယ်ပေါ့နော်နောက်ပြီးတော့ကင်မရာဘိုင်းတွေမှာလည်းတကယ်ကောင်းတာဖြစ်တဲ့အတွက်ကျွန်တော်တို့ဖုန်းနဲ့ vlog လုပ်မဲ့လူတွေအတွက်တော်တော်လေးအဆင်ပြေတယ်ရွေးချယ်တင်တယ်လို့ပြောချင်တယ်အဲ့တော့ bro အနေနဲ့ရောဒီဖုန်းလေးလုံးဘယ်လိုမြင်လဲပြောပြပေးပါဦးဒီဖုန်းလေးလုံးမှာဆိုလို့ရှိရင်တော့လက်ရှိကြည့်လာတော့ကျွန်တော်အနေနဲ့ကြိုက်တွေ့တာကတော့ iPhone 12 mini ပဲဖြစ်ပါတယ်တေးသေးလေးနဲ့ပေါ့နော် compact design ကိုကြိုက်တဲ့လူတွေအတွက်ကတော့ပို့ပြီးတော့အဆင်ပြေမယ်လို့လည်းထင်ပါတယ်ဒီနေ့ဗီဒီယိုကတော့ဒီလောက်ပါပဲ bro ရေကျေးဇူးတင်ပါတယ်ကြည့်ရှုပေးတဲ့လူအားလုံးကိုလည်းကျေးဇူးတင်ပါတယ်ဒီဗီဒီယိုလေးကိုကြိုက်လို့ရှိရင် like and share လုပ်နိုင်ပါတယ်နောက်ထပ်ဗီဒီယိုတွေမှာထပ်တွေ့ကြရအောင်